Today, USTR announced the suspension of all U.S. engagement with Burma under the 2013 trade and investment agreement. ကျောင်းကနေတိုက်ခိုက်တာကြောင့်ထိုင်းနိုင်ငံဘက်ကိုထွက်ပြေးလာရတဲ့ကင်းရင်ရွာကဒုက္ခသည်တုံးတောင်ထက်မနေကိုထိုင်းစစ်တပ်ကလက်မခံမနေပြန်ခိုင်းနေဆိုတဲ့တဲ့မဟုတ်ဘူးဆိုပြီးတော့ထိုင်းဝင်ကြီးချုပ်ပရိုချန်ဝန်ချာကပြောပါတယ်။ အလားတူပဲမြန်မာပြည်တွင်းမှာမတည်ငြိမ်မှုတွေကြောင်းအိန္ဒိယနိုင်ငံဘက်ကိုတင်းရှောင်လာရင်အကူအညီမပေးဖို့တာဝန်ရှိသူတွေကိုမနည်းဘူးအစိုးရကညွှန်ကြားထားတဲ့ညွှန်ကြားချက်ကိုပဲဖျက်လိုက်တဲ့အကြောင်းမတ်လ၂၉ရက်နေ့ရက်စွဲနဲ့ကြေညာချက်တစ်ဆောင်ထွက်ပေါ်လာပါတယ်။ချင်းပြည်နယ်နဲ့ကဲရဲ့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဘက်မှာလည်းမြန်မာပြည်တွင်းကလူတစ်ထောင်၄ပါးတင်းရှော
Nidalo, Gay and Yoda Sion Gianu Tinsu Nami Rebago, Trapi Tinsha Nidale Shivari. စေကောင်စီအနေနဲ့ညီငယ်စွာဆန္ဒပြသူတွေကိုအကြမ်းဖက်ပြစ်ခတ်တပ်ဖြတ်နေရတွေမရဖူးဆိုရင်မြန်မာ့ຫນွေဥတော်လိုက်ရင်ဆင်နွှဲနေသူတွေနဲ့အတူမိမိကိုမိမိခုခံကာကွယ်ရေးအတွက်ပူးပေါင်းဆောင်ရွက်သွားမယ်လို့လူမျိုးစုလက်နက်ကိုင်အဖွဲ့၃ဖွဲ့ပေါင်းထားတဲ့ညီနောင်မဟာမိတ်အဖွဲ့ကမနေ့ကရက်စွဲနဲ့ထုတ်ပြန်ကြေညာထားပါတယ်။ဒါ့အပြင်လူထုကတောင်းဆိုနေတဲ့နိုင်ငံရေးပြဿနာဖ
ပြည်သူတွေကိုစစ်တပ်ရဲ့အနာသိမ်းပြီးတဲ့နောက်ပိုင်းလွှဲရတွေကြောင့်တပတ်သက်အပြစ်ခံရဲစဲထားတာတွေကိုပြန်သုံးသပ်နေဆိုပြီးတော့လည်းဒီဖွဲ့တွေကပြောပါတယ်စစ်တပ်ရဲ့ရေကဆန္ဒပြသူတွေကိုအင်အားသုံးပြစ်ခတ်နေနေနေပေမဲ့လည်းမြန်မာနိုင်ငံတရားအနှံ့မှာဆက်အနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေဆက်ပြီးတော့ရှိနေသေးဖြစ်ပါတယ် မြန်မာနိုင်ငံတော်ဝန်စစ်ကောင်စီစန့်ကျင်ရေးဆန္ဒပြပွဲတွေအတွင်းမှာမူဆယ်မြစ်ကြီးနားကော့တောင်စတဲ့မြို့တွေမှာတော့မိနစ်တုံးကသေဆုံးသူတွေရှိခဲ့ပါတယ်ရှင်